အားလုံးပဲမင်္ဂလာပါရှင်ဒီနေ့အတွက်ကျွန်မဖျက်ပြပေးခြင်းတဲ့ဝိထုတော်လေးကတော့ဆရာမကြီးခင်းနှင်းယူရဲ့ဝိထုတော်လေးတစ်ပုဒ်ဖြစ်ပါတယ်နားဆင်ကြည့်ပါရှင်ကံသူကြီးထဲကြီးနဲ့အခြေအနေတောင့်တင်းခိုင်မာပါလျက်နဲ့အညို့အပေါ်တွင်ဘာကြောင့်အနိုင်မရသည်ကိုပက်ကီသည်ယခုထက်တိုင်တွေးခေါ်၍မရပေ။တကယ်ဆိုတော့ပက်ကီနှင့်အညို့တို့၏အခြေအနေအရရက်သည်မရှင်းသာအောင်ကြွားချကြသည်။သို့သောပက်ကီသည်အစဉ်အရေးရှုံနေလျက်ရှိ၏။အသက်အားဖြင့်သာပက်ကီကလာပိုင်းလောက်ကြီးပေသည်။သူမှတ်မိသလောက်အရွယ်ကလေးကကမာရွက်ဘက်တွင်အညိုနှင့်ခြံချင်းရှင်လျက်နေခဲ့ကြသည်။သူတို့တိုက်သည်မြေမာသောနှစ်ထပ်တိုက်ကြီးဖြစ်ရောမကတိုက်နောက်တွင်နှဲ့ဤကားမြကျဲသောမြေကျဲကြီးတွင်စားပင်တောက်ပင်တို့စိုက်ပျိုးလျက်ရှိ၏။တိုက်ရှိတွင်မြက်ခင်းစိမ့်စိမ့်ကိုဝိုင်းရံ၍စိုက်ထားသောပန်းကင်းတို့မှကြီးမဆုံးအောင်လှပပေးသည်။အင်းရှိပန်းကင်းအတွက်ပင်မာလီနှစ်ယောက်ထားရှိ၍သည်။ပက်ကီသည်ခရစ်ယာန်သာသနာပြုကျောင်းကြီးတစ်ခုတွင်ငယ်ကလေးကနေလာခဲ့၏။ကျောင်းသွားတိုင်းပက်ကီစီးသောကားတို့မှအခန့်စားကားများသာဖြစ်ခဲ့သည်။ယခုလက်ထက်ပြီးမှနောက်ဆုံးလဲသောကားမှာမာစီဒီမိခိုရောင်ကားကြီးဖြစ်ပေသည်။သူဖခင်ဆက်ရှင်မင်းကြီးသည်အငိမ့်စားယူပြီးသည့်နောက်တွင်ပင်ပက်ကီကိုတီးခြားနေခွင့်မပေးပေ။မိသားစုအတူတူပင်နေခဲ့သည်။ပက်ကီတွင်သူ့ထက်အကြီးမာတာနှင့်အငယ်အယ်မာတို့ရှိသေးသည်။အညိုတို့၏ခြံဝင်းမှာတေးကားမြအကျယ်မီဖြစ်တော်လဲတိုက်ရင်မှမူတစ်ထက်တိုက်ပုကလေးမြသာဖြစ်သည်အညို့ဖေးသည်ထင်ရှားသူပေလားမထင်ရှားသူပေပဲလားသူလည်းမသိအညို့လည်းမသိအညို့အရွယ်မရောက်ခင်ကအညို့ဤအဖေသည်အညို့တို့သားမီကိုခွဲ၍သွားသည်ဟုဆိုသည်လာစဉ်အညို့ကြောင့်စေအတွက်အဖေထံမှငွေပို့တော်လဲအညို့သည်သူဖခင်ကိုယနေ့ထက်တိုင်မမြင်ဘူးပေအညို့ဤအမေကမူအဖွားထံမှရရှိသောမွေကိုငွေရိုးပေးစားသည်ဟုဆို၏။အညိုတို့၏စီးပွား၏အခြေအနေကဒါပဲဖြစ်၏။အညို၏အိမ်ရှိပန်းကင်းသည်လည်းစီစီပင်ပင်မရှိလား။အိမ်ဆောင်ဖိုးကြီးသည်ညတွင်အိမ်ဆောင်ပေးကနနက်ခင်းတွင်ပန်းကင်းကိုရှင်းလင်းပေးတတ်၏။တခါတည်းရန်တွင်အညိုတို့သားမိပန်းချံတွင်တွင်ဆင်း၍မျက်နှုပ်နေသည်ကိုတွေ့ရပေသည်။အညိုသည်စမဖြစ်ခင်ကတော့ Austin Number 10ကားလေးကိုစီး၍ကြောင်တက်သေးသည်။စီပီဒီနောက်ငွေကြေးရဲ့အခြေအနေမကောင်းရလားမသိအညိုမှာခြေလျင်လျှောက်ခါအင်္ဂလိပ်မြန်မာနှစ်ဘာသာသင်ကျောင်းသို့တက်ရပေသည်ကျောင်းချင်းမတူကြတော့လေညနေတွင်တော့နှစ်ယောက်ဆုံမိကြသည်တခါတရံအင်းစိန်လမ်းမပေါ်ကိုညီမတစုနှင့်အညိုတို့လမ်းလျှောက်ထွက်ကြကတခါတရံတွင်မူပက်ကီတို့ချမ်းကျဲကြီးတဲ့သူပင်လဲ့ပဲ့၍လျှောက်ကြသည်ဒီလိုလမ်းလျှောက်ကြသည့်ခါတိုင်းတွင်လည်းတခါတလေတက္ကသိုလ်ကျောင်းသားလေးတစုနှင့်လမ်းမှဆုံတက်သည်ထိုခါတွင်ထိုကျောင်းသားတို့၏မျက်လုံးများသည်အညို့ပေါ်တွင်ဝဲ၍သွားကြသည်ဟုပက်ကီကထင်သည်တကယ်တော့အညို့ကဘာမျှချောသူမဟုတ်ပြင်စင်မုံကလည်းဘာမျှမထူကြပေအသားကညို့လိုက်ပြန်သေး၍အဝေးကြီးမစားသောရုံမျိုးဖြစ်သည်ပက်ကီတို့ညီမသုံးပေါ်သည်လုံကြီးအမြဲဆင်တူဝေး၏ပက်ကီသည်နှကန်းဆိုးရာချင်းအညို့နှင့်တူတော်လေစပင်ကောက်ပုံပုံကြပုံအဝေးမြင်တွင်ထင်းကနေနေသည်မှာပက်ကီတာဖြစ်ပါလျက်နှင့်ဘာကြောင့်တငယ်လေးများသည်အညို့မျက်နှာပေါ်တွင်မျက်လုံးဝဲသွားပါသည်။သူသည်ရင်မိုးမိုးနှင့်ပေါင်နှံသွဲယုံမကတင်မကြလဲလှပေသည်။အညို့သည်ညက်သည်ဆိုယုံမျှလေးသာရှိ၍လှပထွားကြိုင်သူမဟုတ်ပေ။သို့သောအညို့မျက်နှာသည်မကြည့်ရလအောင်တော့လဲအယုတ်ဆိုးသူမဟုတ်ပေ။လွန်ခဲ့သော၃နှစ်ကအညိုမက်ထရစ်အောင်သွားသောအခါတွင်မူပက်ကီမှဆွဆွေခုံတော်သည်တိတိကျင်းလေးကမူပက်ကီကယုံပင်မယုံပေအင်္ဂလိပ်စကားပြောရင်လဲခွေးရကြီးလှဲနေမိတယ်လို့ထဲထဲနဲ့ပြီးတော့ဓာတ်လောက်ကတိလင်တာကြောင်းတက်နေရတာအညိုအောင်နေဆိုတာငါမယုံဘူးဟုဆို၏ပက်ကီမယုံရင်လဲမယုံစရာပဲပက်ကီဒီအင်္ဂလိပ်လိုပြောရင်အင်မတန်လှလှပပပြောဆိုတတ်ရုံမကလေယူလေသိမ်းမှချီကျူလောက်ပေသည်အိမ်မှာလဲကျူရှင်ဆရာမနဲ့တီးတန့်တင်ပါသေးလျက်နဲ့အညိုကအောင်သွားကသူကြံရစ်တီကိုဆွဆွေခုံမိသည်အမကအောင်စင်းကိုလာပြတော့ခါရင်မှပက်ကီသည်ဟင်းချတော်သည်တက္ကသိုလ်တွင်အညိုတယောက်အိုင်အေးအောင်သွားတော်လဲ
ပက်ကီဒီယခုထက်တိုင်မက်ထရစ်အောင်သေးပြီ။သို့သောညနေလမ်းလျှောက်ချိန်ကောင်းလေးတစုနှင့်တွေ့လျင်မူပက်ကီဒီအသံမြင့်၍သူတို့ချင်းချင်းအင်္ဂလိပ်လိုတသွက်ကြီးပြောတော်မင်ဖြစ်သည်။ဘာပဲပြောပြောအညို့ထံငါအင်္ဂလိပ်စကားပြောတာရဲဟုသူကိုယ်သူစိတ်တင်းလိုက်ပြန်သည်။သူလက်ထရမည်သူနှင့်အညို့အားမိတ်ဆက်ပေးသည့်နေတော့ငါလေသူကအင်္ဂလိပ်လိုမိတ်ဆက်ပေး၏။သူတို့နှစ်ယောက်ကအင်္ဂလိပ်လိုတွတ်တွတ်လပ်လပ်ပြောတော့လေအညိုကအင်းတလုံးအဲတလုံးဖြစ်နေသည်ကိုသူသဘောကျလိုက်သည်ပက်ဂီသည်အညိုထက်တစ်နှစ်စော၍လက်ထက်၏အညိုက BA နောက်ဆုံးနှစ်ယောက်မှလက်ထက်လိုက်သည်ကာယကံရှင်ဖြစ်သောအညိုကိုယ်တိုင်ကသူ့လက်ထက်ပွဲကိုစိတ်ဝင်စားလေသလားမဝင်စားလေသလားမသိပက်ဂီမှာတော့အမြဲတမ်းမရ၏အညိုတို့အိမ်မှထမင်းချက်မပန်းမယ်မှခဏခဏဆိုသလိုပက်ဂီတို့အိမ်ကိုလာတတ်သည်မပန်းမဲထမ်းမအညိုယူမည်လူကြောင့်မင်္ဂလာဆောင်ခန်းနာကိုဘလို့လုံးမည်ကြောင့်မရ၏မပန်းမဲသည်စီစီပင်ပင်ပြောပြပြန်နေလေသူ့မှာစိတ်မောရပြန်သည်ဒီတငယ်ကလွန်ခဲ့တဲ့၃နှစ်လောက်ကလေးကဒီဝင်ထွက်နေတာ၃နှစ်၃မိုးစောင့်နေဆိုတာဒီတငယ်မျိုးထင်ပါရဲ့ကွယ်နေပိုင်းဖြစ်နေပြောင်းသွားရတော့ငါလေရန်ကုန်ရောက်တယ်ဆိုသူ့ကားလေးနဲ့ပြေးလာတာပဲအခုတော့အတွင်းဝင်ရောပြောင်းလာရတဲ့ဒါတော့အညိုကဘီအောင်မလက်ထက်ချင်တာသူ့မိကကောင်းကောင်းမမကောင်းလေးကလည်းတိတ်ပူစားလို့လက်ထက်ဖို့အညိုကသဘောတူလိုက်ရတာသူ့နာမည်ကဘသူတဲ့လဲမောင်တင်မောင်နဲ့ပက်ဂီဒီစိတ်မသက်မသာဖြစ်ရပြန်သည်တကယ်ဆိုသူသည်မင်းကြီးသမီးရုပ်လဲချောငွေလဲပေါ်သူဖြစ်သည်သူရတော့လဲမှာအညိုထက်တော့တာတင်ဤအခုတော့အညိုရသူမှလည်းအတွင်းဝင်လေသူရသူမှလည်းအတွင်းဝင်လေးပင်ဖြစ်၏ယခုလိုတူတူချင်းဆိုရင်ပက်ကီအတွက်စိတ်သက်သာဖို့ရှိသေး၏ဒါပေမဲ့ကိုတင်မောင်ကအညို့ကို၃နှစ်၃မိုးဆောင်၍ဒူးထောက်တောင်းခံရသည်ဟုကြားရသောအခါသူ့ဖြစ်ကိုစိတ်နာလာသည်သူရှုံးပြန်လေသည်သူ့မှာဘာကြောင့်မှမသိကိုဝင်းမောင်ကိုလက်မထက်ခင်ကသူတို့ညီမ၃ယောက်ကိုဝင်းမောင်၏နှမများကိုတွား၍ပြရသည်ထိုနေ့ကပြန်တွေးမိသောအခါအလိုလိုရှက်၍လာသည်ကိုဝင်းမောင်တို့အိမ်မှာအကြောင်းမရှိအကြောင်းရှာလို့ရသောလက်ဖက်ရည်ပွဲတို့သူတို့ညီမ၃ယောက်တွားရ၏အတွားခင်ကလေးကထိုလက်ဖက်ရည်ပွဲတွင်ကိုဝင်းမောင်ကသူတို့ညီမ၃ယောက်ထဲမှကြိုက်ရာရွေးမိကိုတော့သူသိပြီးဖြစ်ခဲ့သည်တကယ်ဆိုကိုဝင်းမောင်သည်ကိုတင်မောင်ကအညို့ကိုယူတခဲ့သူပင်သူ့အား၃နှစ်၃မိုးဆောင်၍ပိုးစေခြင်းယူစေခြင်းသည်ဒီလိုချေရသောချင်းမျိုးမှာပြောရွှင်နှစ်သိမ့်စရာကောင်းပေလိမ့်မည်ဟုတွေးမိပြန်သောအခါသူရှုံးရသောဖြစ်ကိုတွေး၍ရှင်းနာမိပြန်၏။ဒါတော့ပက်ကြီးမိကလှင်၍မြ мян လက်ထက်ဖြစ်ခြင်းဖြစ်ပေသည်။ကိုဝင်းမောင်ကအချိန်ဆွဲခြင်းပေးသေးသည်။ပက်ကြီးတွေးချင်တိုင်းတွေးနေသည်ကိုမဆောင်နိုင်သောမပန်းမယ်ကပြန်ရန်ပြန်လိုက်၏။ကဲမပက်ကြီးကျွန်မပြန်အောင်မယ်။အညိုကဒီကနေ့အိယာခန်းသားတွေရောက်မယ်လို့ပြောထားတယ်။အရာတွေနေရာချရအောင်မယ်။ဟုတ်လားအညိုတော့ဒီမင်္ဂလာဆောင်အတွက်အတော်ကုန်းပါပဲရှင်ဘာမှမကုန်ပါဘူးမပက်ကြီးရဲ့တငယ်လေးကအားလုံးတင်တောင်းနေအေယာခန်းနာသူတို့သမီးဝေစားအစအားလုံးဝယ်ပေးတာပက်ကြီးဒီပါဇက်ဟောင်းသားနဲ့ငေးချမ်းရည်ဤမပန်းမယ်ကမို့နေရာမထကအညိုတို့ခြံဘက်သို့လျှောက်သွားတော့သည်ကဲယခုတစ်ချိန်မှလဲရှုံးရပြန်သည်အညိုသည်ဘာကြောင့်များအေးလေးနှင့်အနိုင်ယူနိုင်ပါလေသူတော်ကကိုဝင်းမောင်ကိုရရပါမည်ကြောင့်အခန့်စေးကိုလည်းမင်းကလေးဘက်ကတာဝန်ယူရသည်အေးရခန်းသာနောက်ဆုံးသရိုးသားဝတ်ဖို့အဝတ်စားပင်ပက်ဂီတို့ကအကုန်ကြခံရသည်ပက်ဂီသည်အန်ကျိမိ၏အခြေအနေကိုဘာမှနားမလည်နိုင်တော့ပေအညိုဤလက်ထပ်ပွဲသည်သူ့လက်ထပ်ပွဲလိုခမ်းနားခြင်းမရှိလားလူ200လောက်ဖိတ်၍အိမ်မာရင်လက်ထပ်ကြ၏သူတို့ကမို့နနက်ပိုင်းအိမ်တွင်လက်ထက်၍ညနေပိုင်းတွင် String Hotel ၌လူ200ကျော်ခန့်အခမ်းပွဲလုပ်ခဲ့ပြီးသည်အညိုလက်ထက်ပွဲတွင်ညီမ3ယောက်လုံးစောစောသွားကြသည်မာတာနှင့်အမကအညို၏အပြုရန်ဖြင့်အညို့ကိုပွဲထုတ်ရန်လိုက်ပါကြသည်အားလုံးပျော်ရွှင်ရွှင်တက်တိုက်ဝုန်းဝုန်းနှင့်လက်ထက်ပွဲမှခက်ချင်းချင်းပင်ပြည်စီသွားသည်သူကမို့အညို၏အိယာခန်းနာပြင်ထားသောအခမ်းမှမထွက်ပြီးအိယာခင်းမှရွှေဝါနုရောင်ဖဲဖြစ်၍ဖဲပေါ်ကမှရွှေဝါရောင်ပိုးစာပေါ်တွင်နှင်းစီပန်းများအပွင့်ဖော်ထားသောဖုံးကိုဖုံး၍ထားပြီးသည်။စာချင်တော်ကလည်းအဝါနုလေးဖြစ်၏။ဆောင်များမှာမူ
ကျူတာနှင်းစီတစိတို့မွေးဆောင်အကောင်းစားအဝါနုရံဖြစ်ပေသည်စာပါဖုံမော်တွင်ဆောင်းနှင့်ခေါင်းတို့ရေးရေးပေါ်နေသည်မှာတမျိုးလာပေသည်ကရင်ဤတစ်တာမှန်တင်ကုန်မှန်ပြီတို့အခန်းတွင်ရှိဆိုဖာနှစ်ခုပက်ကြီးသည်ထိုပစ္စည်းအားလုံးကိုလက်နှင့်လိုက်၍ဆန်ရင်ဝမ်းနေသွားပြန်သည်ဤအိယာခန္ဓာအိမ်တော်ပြိဘောကများသည်ယခုလိုမကောင်းမဲထင်ရှူသားနှင့်ပင်လှုပ်ထားသည်ဖြစ်ုံနော်အညို့ဖို့ဒါရီမောင်ကအားလုံးဝယ်ပေးတာဟုခမော့မော်လေးပြောပြနိုင်မိသည်ဒါဝိုကအညို့သည်သူ့အပေါ်အနိုင်ရခြင်းပင်ဖြစ်၏သူမှာတော့ဘာကြောင့်ဒါရီကိုကိုကိုဘက်ကဝယ်ပြီးတင်ရတာဟုမပြောနိုင်ပါသည်တကယ်တော့သူသည်အညို့ထက်အများကြီးအခြေအနေခိုင်မာပါလျက်နှင့်ယောက်ျားတယောက်ကိုအညို့လိုလက်မထောင်မယူနိုင်ပဲဒူးထောက်၍ငွေကြေးကုန်ကြခံကယူရပါသည်လက်ထက်ပွဲပြီး၍သူတို့သားသူတို့သမီးများအခန့်အပြီးမှပက်ကီပြန်လာခဲ့တော့လေစိတ်ထဲမှာဟဟပပပြပြရှင်ရှင်မရှိလာပြီအိမ်နောင်ကိုစီကြပြီပြန်တော့လေသူသည်အညို့တရင်ကိုနားထောင်နေမြက်ဖြစ်သည်မပန်းမယ်ထံမှအညို့တို့လင်းမယားနေပုံထိုင်ပုံတင်းတင်းမြက်မြက်ရှိမရှိကျင်ကျင်နာနာရှိမရှိမေးရပြန်သည်သို့တော့မပန်းမယ်ပြောစကားကိုကြားရပြန်လေတသက်ဒေါသဖြစ်ရပြန်သည်မောင်တင်မောင်ကလူစမ်းအကွယ်မပက်ကီရဲ့တခြားယောက်ျားများကိုမိန်းမကိုတိုင်းချက်မှပြုတ်မှကြိုက်ရတယ်မဟုတ်လားသူကတော့အညိုဘာလုပ်တာမှမကြိုက်ဘူးအညိုမှဖြင့်မောင်တင်မောင်အလုပ်သွားချိန်ကြမှာသူလို့ဆရာရှိတာတွေအားလုံးလုပ်ရတယ်အညိုကလည်းအင်မတန်အဝိရှောချင်းမိဖို့တိုက်ချင်တဲ့ကလေးမှာတနေ့ရုံးကအမှတ်မထင်ဆင်းလာတော့အညိုမိဖို့တိုက်တာတွေ့တာနဲ့ပြောမရတာနဲ့မိဖို့တော့လွတ်ပြစ်မလို့ပက်ကြီးဒီနားထောင်နေရမှမျက်လုံးလေးပြူလိုက်ဤတဲတဲတာပဲဟုလဲစိတ်ထဲမှာမှတ်ချက်ချလိုက်စားတာတောက်တာလဲအညိုကဖြင့်ချက်ချင်လိုက်တာအလုံးပဲချက်လဲပော့ရဲငန်းနေကြီးမများပါဘူးဒါပေမဲ့အညိုပင်ပင်မမန့်ချက်ပြီးဆိုဆူတာပဲဒါကြောင့်သူ့ရှေ့ဆိုအညိုကမိဖို့မဝင်သလိုနေရတယ်ပက်ကြီးရဲ့ပက်ကြီးဒီမပန်းမယ်စကားပြောသူကိုနားထောင်ရင်စိတ်သားအုပ်ကိုတရေရသွားသည်ကိုကိုကညစာတွင်စိတ်သားနှက်စားခြင်းသည်ဆို၍သူကိုယ်တိုင်နှက်ထားသည်အစီအကံတွေတပုံတပင်ရှိလျက်နဲ့ပက်ကီကိုရိုင်းလုံးမှကိုကိုကကြိုက်၏ကိုကိုကတော့ပက်ကီကိုရိုင်းလုံးမှစားရတဲ့သူသည်မပန်းမယ်ကိုအာတင်၍ခုံယူကပြောလိုက်တော့လဲစိတ်ထဲကမူစကားပြောရသည်မှအရသာမပါပြီတခါတရံကိုကိုကိုစိတ်တူ၏ထမင်းဝိုင်းမှထမင်းစားနေရင်ကချင်းရီဟင်းတွေအချင်းပေါ်သည်ဟုထင်လျင်မကြီးသေးရင်လည်းကဟင်းအိုးကိုမိဘဘော်ပြန်တင်၍အချင်းထက်ထည့်ပေးရသည်စီပြန်ဟင်းတွင်အနှင်းနှင့်စီနေပြန်လှန်လေစီတသက်ချက်၍စားနေတော့မှထပြန်ရသည်အလကားနေအညိုကကန်ကောင်းနေသည်သူမှာတော့ဖားကြောင်များဒီလိုဖြစ်နေပါလေမပန်းမဲထသွားတွင်သူသည်စိတ်သားအုပ်ကိုထား၍ကြည့်မိ၏ညစာစားပွဲတွင်တခါရဲနဲ့အဆင်ပြေပါမလားဟုဆိုရင်မိပြန်သည်အဆင်မပြေတိုင်းကိုဝင်းမောင်သည်သူ့နှမများနဲ့နေခဲ့ရတော့ကအစာချီကသူ့ကိုနှမများအလိုလိုက်ပုံပြုစုပုံကိုမိုးမဆုံးမြေမဆုံးပြောလာရင်သူသည်ဒေါသထွက်ကာရံဖြစ်ရတော့သည်ဒီနှမတွေနဲ့ပတ်သက်၍ခဏခဏရံဖြစ်ကြရသောကြောင့်ကိုဝဲမောင်နှမများကိုပင်အင်ကိုလာမလဲစေလိုပြီဟိုတစ်ဘက်ကရောင်မများလာစဉ်တွင်သူသည်စကားဟာမပြောခဲ့ရောင်မများကနောက်ကိုမလာတော့ဟုပြော၍သွားသည်စိတ်ထဲတွင်သူဖြစ်သလိုအညို့တွင်လည်းအားလုံးဖြစ်စေခြင်းသည်ဘယ်တော့အညို့သည်လင်းဘက်ကမျိုးများနဲ့မတင်မတင်ဖြစ်သည်ကိုကြားရမလဲဟုစိတ်ကစောင့်စားနေမိသည်မိုးတညနေတွင်အညိုလာ၍လဲပေသည်အညိုသည်ကိုဝင်ရှိစားဟန်မျိုးဖြစ်နေတော်လဲသူသည်အညိုကိုကိုဝင်ရှိမရှိမမေးပေအညိုကအေးစစ်စစ်နှင့်သူ့ကိုစိတ်ဝင်တစားပြော၏သို့သောအညိုစကားထဲတွင်လင်းချောင်းအိမ်ောင်ရေးချောင်းလုံးဝမပါပေကျောင်းနေတုန်းကဘွားကိုသာလွန်းလွန်းတတပြော၏အနာမနားထောင်နေသူအမကမူအညိုဝိလာသောထမိန်ကိုသဘောချနေ၏အညိုထမိန်သည်အစိမ်းရင်ပေါ်တွင်လှပသောအဝါချိတ်လေးများဆင်ထားသည်မြမာရက်ထဲလုံကြီးဖြစ်ပေသည်အညိုလုံကြီးကိုမာတာတိတ်သဘောချတာပဲကွယ်အသားကလည်းညက်နေတာပဲသဘောချသူအယ်မာကမပြောခင်မာတာကအရင်ပြောလိုက်တော့ကြောင့်အယ်မာသည်ဟဲပပတ်ရေးလိုက်သည်အယ်မာလည်းအဲ့ဒီလုံကြီးကိုမျက်စိကျလို့အညိုလာကလေးကကြည့်နေတာအညိုသည်ပြုံးလိုက်၏သူ့ပြုံးသည်ပြေဆောင်ခြင်းဖြင့်အားရှိသောပြုံးဟုပက်ကီကထင်ပေသည်ဟုတ်တယ်
ที่ลงจีเลก้าลาโอลาเร่ปีเรลูเซน่ากังลูทีเน่ประตูก้าปีเลนิวปากีดีซูซานเดโลฮันเน่เมย์อีมาวิเอ็นยาก้าทอจีลีติดตัวกังนาเวตูก้าจีเบบีเอซิงโกใจเตเอซิงยักไหน่าติดลาราเวโนกูเต็มมามาอเมชีดีล่ะน้ำมาเรียวปากีดีทายเมย์เบียอีอเมย์เลมชิบูน้ำมาเรียกาเลวังเวรีทาวเมย์ตูก้าติดยูราเวအညာတလေးမို့လားသူ့တော်ရီကလည်းရှင်းရှင်းပွင့်ပွင့်နေပဲပက်ဂီဒီဘာမျှဆက်မမေးလို့တော့ဘီတကယ်ဆိုတော့သူ့စိတ်ထဲတွင်အညိုသည်ယောက်ခမတွေယောက်မတွေနဲ့သူ့လိုဇရာအမြဲရှုံနေစေခြင်းသည်သူ့ယောက်ခမမိမသူကြီးသည်ခဏခဏသူ့သားဘီအကြောင်းအတွင်းဝင်အကြောင်းခုံတင်အသားယူပြောသည်ကိုနားကလော၍ရံဖြစ်ကြသလိုအညိုတွင်ဖြစ်စေခြင်းသည်ခုတော့အညိုမှာဇရာရှုပ်စရာယောက်ခမကလည်းမရှိရှိတဲ့တော်တွေကလည်းသူတို့ဘာသာအေးနေသည်ဆိုတော့ဒီတပွဲတွင်လည်းသူသည်အညို့ကိုရှုံရပြန်သည်တကားသူတို့စကားပြောနေစဉ်တွင်မိုးသားများသည်ပိုမို၍မဲမောင်လာကြသည်မပန်းမဲ့သည်အထုပ်တစ်ခုနှင့်သူတို့ရှိရာသို့ရှောက်လာ၏မပန်းကြီးဘာလာလုပ်လဲအယ်မာကစီချိုရင်မိလိုက်သည်မောင်တင်မောင်လှုပ်လိုက်လို့အညို့စကားပြောခြင်းပြောနေတဲ့သူကားနဲ့လာကြုံမဲတဲ့မိုးညိုလာတော့အညိုအေးမိမှဆိုတော့မောင်တဲမောင်ကအနှွေးတဲ့သွားပို့ချီဆိုတာနဲ့လာပို့ရတာညော့ညိုမပန်းမဲ့လက်ထဲမှာအညိုသည်တိုးမွေးဆောင်စကဝါရောင်လေးကိုဆွဲယူ၍ခြုံလိုက်ပက်ဂီသည်အင်ဒရီရစွာပင်ထိုင်၍မနေနိုင်တော့ပဲအိတ်ခမ်းထဲသို့ဝင်သွားတော့သည်ဂရင်ဘေးရောက်လျင်ဂရင်မော်ပြစ်လဲလိုက်ကဝမ်းနေပန်းနေငိုလိုက်မိသည်မစီမဆိုင်အသင်းမောနဲ့မြောင်မြသွားခဲ့သည့်တညကိုသတိရမိသည်တင်မောခန်းထဲတွင်မိုးနှင်းငယ်ပဲ၍လေတိုက်ပေသည်သူကကရင်မော်တွင်အသာလှဲနေပေသည်စိတ်ကတော့မိုးသက်ဝင်လာလျင်ကိုကိုသည်မှန်ပရင်းကိုပိတ်ခါသူ့ကိုဆောင်းချုံပေးမိထင်၍ငြိမ်ငါမိတ်နေမိသည်နောက်ဆုံးတော့ကိုကိုမှာအရင်အိပ်ပျော်နှင်း၍သူ့ဘာသာတကားထပရသည်အာလုံးကွာလိုက်သည်ဖြစ်ခြင်းအညိုအိမ်လာလေသည့်တွင်မှပင်မိုးညိုလာသည်နှင့်အညိုအေးမိမှဆိုသောကြောင့်ကိုတင်မောင်ကအနှွေးတဲ့အပိုလွှတ်လိုက်ရသည်။ပက်ဂီသည်ခေါင်းတလုံးကိုဆွဲယူ၍အဝေးသို့စောင့်လွှတ်ပြလိုက်သည်။သူ့မှာဒူကြီးတဲ့ကြီးနဲ့အခြေအနေခိုင်မာပါလျက်နဲ့အညိုပေါ်တွင်ဘာကြောင့်မနိုင်ရသည်ကိုတွေး၍မရနိုင်ပါတကား။သို့သောဒူရဲအင်အားကြီးသည်ဆိုတိုင်းနဲ့အခါခတ်သိမ်းချမ်းမြေ့ပွဲအခြေအနေကိုဖန်တီး၍မပေးနိုင်ဆိုသည်ကိုတော့တဘောပေါက်တလို့ဖြစ်လိုက်မိ၏1958ခုဩဂတ်လတော့ရှူမဝါနားဆင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်